2023ခုနှစ်ဒီဇင်ဘာလ29ရက်ပုဒ်ဟူးနေ့တင်တို့အဖို့လုံကရှင်လူကခရစ်ဝင်အခန်းကြီး2အငယ်10မှ12ကောင်းငင်တမန်ကလည်းကြောက်ရွံ့ခြင်းမရှိကြနှင့်လူပေါင်းတို့သည်အလွန်ဝမ်းမြောက်ဝမ်းသာစရာသတင်းကိုငါသည်တင်တို့အားကြားပြော်ရ၏ယနေ့တွင်ဒါဝိဒ်၏မြို့၌သခင်ခရစ်တော်သည်တင်တို့အဖို့လုံကဖွားမြင်ခြင်းကိုခံတော်မူပြီသင်တို့အဘယ်နမိတ်ဖြင့်သိရမည်နည်းဟုမူကားသူငယ်သည်အဝတ်နှင့်ပတ်ရည်၍နွားစခွက်၌တိတ်ထားလျက်ရှိကြသည်ကိုတွေ့ရလိမ့်မည်ဤဒီမှာတိုးရင်းတို့ကိုကောင်းကင်တမန်ပူချီတို့မှပြောကြသည်အလွန်အံ့ဩနှစ်သက်ဖွယ်ကောင်းသောသတင်းစကားဖြစ်သည်ယနေ့တွင်ဒါဝိဒ်၏မြို့၌သခင်ခရစ်တော်သည်သင်တို့အဖို့လုံကဖွားမြင်ခြင်းကိုခံတော်မူပြီးအများအဖြင့်ကလေးတယောက်မွေးဖွားလာသည်ဟုဆိုပါကသူ၏မိဘများသို့မဟုတ်ကလေးမိသားစုဝင်များကိုကျွန်ုပ်တို့ပြောလေရှိကြသည်သို့သောတိုးရင်းများသည်သခင်ယေရှု၏မိသားစုဝင်များမဟုတ်ကြပါတိုးရီမဟုတ်သူတို့သည်သခင်ယေရှု၏မိသားစုဝင်များဖြစ်ကြပါသလားသခင်ယေရှုကမူသူတို့ကိုမိသားစုဝင်များဟုမှတ်ယူတော်မူမိမှာတေချာလှသည်တိုးရင်းများကိုသာမကအသက်အရွယ်ငယ်ငယ်ကြီးကြီးကျွန်ုပ်တို့အားလုံးကိုလည်းမိသားစုဝင်ဖြစ်သခင်ယေရှုမှတ်ယူတော်မူသည်လူစိမ့်တူအတွက်ဖြင့်အန်ရယ်ကိုရင်ဆိုင်ပေးဘူးပါဒလားခင်မင်မိဖွဲ့ဖို့ခက်ခဲလာသည့်တငယ်ချင်းအတွက်မိမိအသက်ကိုပေးဘူးပါဒလားထာဝရဘုရားကိုတော်တိုင်သည်လူစားတိကိုခံယူတော်မူ၍သခင်ယေရှုအနေဖြင့်လောကသို့ကြွဆင်းလာတော်မူသည်ကျွန်ုပ်တို့နှင့်ဤကဲ့စွာရှိတော်မူရန်ကျွန်ုပ်တို့၏မိသားစုဝင်များဖြစ်စေတော်မူရန်လောကသို့ကြွဆင်းလာတော်မူသည်သခင်ယေရှုသည်ဒုက္ခဝေဒနာကိုခံယူတော်မူ၍အသက်တော်ကိုစွန့်တော်မူသည်ဒေခြင်းမှာရှင်ပြန်ထမြောက်တော်မူခြင်းအပြင်ကျွန်ုပ်တို့ကိုမာနဲ့ဤအာကြီးသောလက်ထဲမှရွေးနှုတ်ကယ်တင်ပေးတော်မူသည်ဒါရဖျားဤမိသားစုဝင်များအဖြစ်ကျွန်ုပ်တို့၏အသက်တာကိုသခင်ယေရှုမှပြောင်းလဲပေးတော်မူသည်ယခုအခါသခင်ယေရှုသည်ယုံကြည်ကိုးစားလျက်ရှိသောကျွန်ုပ်တို့အားလုံးကိုတလုံးတဝရဖြစ်စေရန်ကိုရော်တိုင်ပုံသွင်းပြုပြင်ပေးလျက်ရှိတော်မူသည်ထို့ကြောင့်တိုးရင်းများကိုပြောကြခဲ့သည့်ကောင်းကင်မန်တို့၏သတင်းစကားသည်ကျွန်ုပ်တို့အတွက်လည်းဖြစ်သည်သခင်ခရစ်တော်သည်သင်တို့အဖို့လုံကဖွားမြင်ခြင်းကိုခံတော်မူပြီးသခင်ယေရှုသည်ကျွန်ုပ်တို့အလုံကဖြစ်တော်မူ၍ကျွန်ုပ်တို့သည်လည်းသခင်ယေရှုအဖို့လုံကဖြစ်တော်မူသည်ထို့ထက်ပို၍အံ့ဩဖွယ်ကောင်းသောအကြောင်းအရာရှိအောင်ပါမည်လားဆုတောင်းခြင်းသခင်ဖျားကိုရောသည်အကျွန်ုပ်အဖို့လုံကဖြစ်တော်မူ၍အကျွန်ုပ်သည်လည်းကိုရောအဖို့လုံကဖြစ်ရသည့်အတွက်ကျေးဇူးတော်ကိုချီးမွမ်းပါ၏ဤဖြစ်တည်မှုအားအစဉ်အမြဲတည်စေတော်မူပါအာမင်စင်ကြင်ရန်မိဂုံများတွေးသားတော်ဆက်မှုအဖြစ်တော်၎င်းသို့မဟုတ်ချစ်ချင်းမြတ်တာအဖြစ်တော်၎င်းမိษွေနှင့်ထူးထူးခြားခြားအရင်နီးဆုံးသောပုဂ္ဂိုလ်မှာအဘယ်သူနည်းမြည်သည့်အသေးစိတ်ချက်လက်များကထိုကဲ့သို့သောထူးထူးခြားခြားရင်းနီးကျွမ်းဝင်မှုကိုဖြစ်ပေါ်စေရသည်မိษွေကိုသခင်ယေရှုမှသူနှင့်ယင်းဤကျွမ်းဝင်သည့်အတ္တတာဖြစ်စေရန်အထံတော်သို့မိခဲ့သို့ဆွဲခေါ်လျက်ရှိတော်မူသည်။အတွေ့အကြုံကိုပြန်၍ဝေမျှပေးပါ။နားစင်ခွားယူကြသူရောက်စီရင်ပေါ်ဘုရားသခင်ကောင်းချီးပေးပါစေ။Christmas for this thing I need a deal to get you by the much and yet who's on but you need gong in the mangale jong yon jun shi dane nu pao no di lo wan mya wan ta pya tin go na di ten do a ja pyo ya I Oh, Jesus, Jesus.
Yeah.